Jesus Roshim, Ega Mahapanita, Mogo Siano Piaji, Amarapuramu, Mingala Yeta, Chowdai Night, Tongye Kula, Chausenakunet, Twin, Hocha Somaro Muato, Tisa Dima, Tandia Piapong, Amanet, Ne Elope, Tiaro. ကောရမဘုရားဆရာနာတယ်နာနောင်တော်ကြီးကဘုရားကိုမေးလို့ရှင့်ရှင်ကတ္တဘဘုရားကတ္တဘဘုမှာကောရမဘုနော်မင်းတို့ဒီဝေနာယတေယဝေနာယတေယရဲ့ကိစ္စကြီးကိုမင်းတို့ညီလို့ပြန်မုံဖို့တော်ပါပြီတဲ့သစ္စာဒီမှာလဲ ကိစ္စပြီးကြမှာဖြစ်နေတော့မင်းတို့တွေငါစံစားတဲ့ငါသဘေတညာတို့ကြီးနဲ့ရှိလိုက်တယ်တဲ့ကာလဝရံကဂေါရမဘုရားကြားတယ်မင်းတို့ဥမ္မာမောင်မြတ်မောင်ကြီးအယိုးတွေမှန်ပါလူဖြစ်တဲ့အယိုးကိုမပြောင်းပြပဲနဲ့ဆုထားနတ်ဖြစ်တဲ့အယိုးကိုမပြောင်းပြပဲနဲ့ဆုထားတရိစ္ဆာန်ဖြစ်တဲ့အယိုးတွေကိုမပြောင်းလို့ပြပဲနဲ့ဆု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 ကြီးထားတယ် ဝေဘုံနဲ့တောင်းလို့ရှိတယ်။တောင်းနဲ့တိုင်းရတယ်။ဘုရားရှင်သူကြမှာသေလို့ဖြစ်ရတယ်အယိုးတွေ။မှန်ပါ။အယိုးတွေမပြောင်းမပြောင်းနဲ့ဆင်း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 ပြီးတောင်းကြီးခေါ်ခြင်းရမှာနော်။တခုချင်းဆန်းတာမဟုတ်ဘူး။မှန်ပါ။တောင်းကြီးလို့တခါလဲဆန်းလိုက်လို့ရှင်းပြန်ဝေဘုံနဲ့တောင်းလို့ရှိပါတော့။အယိုးတွေမပြောင်းမပြောင်းနဲ့စုထားလို့ရှင်ဝေဘုံနဲ့တောင်းလို့ရှိပါတယ်။ဝေဘုံနဲ့
ကျွန်တော်ရွေးရလေးရတလေးရချမ်းပေါ့မပြောင်းမပြောင်းဖဲနဲ့တခါတည်းကျွန်တော်ဒီကားလေးဆိုလို့ရှိရင်စုပြပြီးကလာထားမယ်ဆိုတဲ့ဥစ္စာဖြင့်လေးရတလေးရချမ်းဆိုလို့ကျွန်တော်ဥပ္ပါဒ်ဥပ္ပါဒ်တော့နေတယ်နေပါဘူးအဲ့ဒါကွာတဲ့မင်းတို့ဒီကားသစ္စာမသိလို့ဖြစ်ရတယ်ဖြစ်ထွေးလို့တော့မှတ်လို့တယ်မြန်မာဘာမှလက်ပဲမရှာနဲ့ သစ္စာမသိလို့ဖြစ်ရတဲ့ဖြစ်ထွေးလို့သာလင်းတခါတည်းတော့မှတ်လိုက်ပါတော့တဲ့မင်းတို့ရိုးရိုးသားတွေကဝိပုန်နာတောင်းလို့ရှိတယ်ဆိုတော့ဦးကျော်မောင်ပြန်ဖို့မုန်းဖို့ညင်းဖို့ဘဝတွေကမလို့ခြင်းဖို့ကောင်းပါလားမှန်ပါတယ်ဆိုရဘူးလားမှန်ပါတယ်ခင်ဗျားတို့ကဘာမှ နောက်လည်းကြည့်လို့မမြင်တဲ့ပုံစံတွေဖြစ်နေလို့သောတာတွေကိုယ်တွေတွေကိုယ်ရေးတွေအဲလူတွေကစတိတ်ဆန်တွေကစလမ်းတွေကစဒါတွေကြမ်းနေတဲ့ယူတွေစုပုံတွေကလာဒီတိုင်းသိလို့သိတဲ့ယူတွေစုပုံအဲလိုပုံပြီးတကလာသိတဲ့ကိစ္စတွေစုပုံပြီးထားမှဆိုခင်ဗျားတဆူဆူကြတယ်ဝေပုံကတောင်းလို့ရှိတယ်ဆိုတော့ကြောက်မှာနည်းလား အမှန်တရားမှမြင်လို့ရုံမုံးလို့ဆိုတဲ့ကိစ္စအမှန်ကောင်းသွားပြီ။အမှန်ကောင်းမှာ။အမှန်ကောင်းသွားပြီတဲ့။ဒါကြောင့်ဒီဖြစ်ရလဲဘာကြောင့်တို့မလို့မေးတဲ့အခါကျလို့ရှင်ကွာ။သစ္စာမသိလို့ဖြစ်ရ။အမှန်။နောက်ကတော့မာကြီးတွေဘာဖြစ်လို့လဲ။အမှန်လေ။သစ္စာသိဖို့သိရေးကြီးပါလားဆိုတော့ပေါ်။ ဘုရားမှာကြီးဘုရားတို့ဆူဆူရမှာဘုရားတို့ဥပဒေမထည်သေးဘူးနော်ကံတော်ဘာဝနဲ့ဂေါရမကြားတယ်သူစုပြီးထားမဲ့အပုံရောမှန်ပါဘုရားကျတော့ဟိုဒီပုံရောကဘန်ဘုံပုံပြီးလဲလို့ရှင်ဘုရားနဲ့တိုင်းရမှာကြီးကံကတဲ့နဲ့အမြဖုရားကြီးကပွန့်သွားမှန်ပါဘုရားပုံရောကဘာကြီးရနှက်လိုက်သေးတယ်မှန်ပါဘုရားဘုရားမှာကြားတယ် ได้ยังไปเจอกันมาดิอ๋อดีเปียโยดองเนี่ยปองเตยเกียได้เปียบรรพบิปาลีโดนไม่รู้มาทิศาไม่ได้เพียงธรรมยีบาลทิศาก็ไม่ได้ทิศาไม่ได้ผิดเลยผิดสุเพียงญาติมงคลบรรพบุรุษที่บัวเค้าเนี่ยรู้ได้เสียวันมองเนี่ยเตย
ဖြစ်တဲ့ဒုက္ခနဲ့ပြည့်တဲ့ဒုက္ခတွေသိလိုက်တယ်မှန်ပါဘုရားဖြစ်တဲ့ဒုက္ခနဲ့ပြည့်တဲ့ဒုက္ခတွေသိလိုက်တယ်မှန်ပါဘုရားဖြစ်တဲ့ဒုက္ခနဲ့ပြည့်တဲ့ဒုက္ခတွေသိလိုက်တယ်မှန်ပါဘုရားဖြစ်တဲ့ဒုက္ခနဲ့ပြည့်တဲ့ဒုက္ခတွေသိလိုက်တယ်မှန်ပါဘုရားဖြစ်တဲ့ဒုက္ခနဲ့ပြည့်တဲ့ဒုက္ခတွေသိလိုက်တယ်မှန်ပါဘုရားဖြစ်တဲ့ဒုက္ခနဲ့ပြည့်တ
ဖြစ်တယ်လည်းဒေမလို့ဖြစ်လို့ဒုက္ခသစ္စာပြောသွားတယ်လည်းဒေလို့ဒုက္ခသစ္စာဒေသွားတယ်ဟုတ်ပါဘူးအဲ့တော့ဒီကရမရေတော့ဒီလိုဒုက္ခသစ္စာကြီးသိပြီးဒီကရနေတော့ဟောသိတယ်မညာလေးကဝမ်းမှာတော့ခဏကနံပါတ်3ခုလေးလားပရိစ္ဆေသမုပ္ပါဒ်မကိုချက်တော့မှာတော့အော်ဒီခါသိပြီးနောက်မသေးရတော့ဘူးဘယ်လိုတောင်းနေပုံစံမရှိတော့ ဒီကတော့မှန်ဖြစ်ပြောဖို့မလိုတော့ဘူးမှန်ပါဘူးလိုတယ်မလိုတော့ဘူးသူတို့ကအယုံပုံပြီးနေရောရောရှင်းဝင်ရှင်းညရှင်းပါတယ်အဲ့ဒါကြောင့်နဲ့ဒီကရမတွေသစ္စာသိဖို့သစ္စာသိဖို့ရှေးကဟောကြတာကတော့ဒီကဒုက္ခသစ္စာဤကသမုဒယသစ္စာဤကနိရောဓသစ္စာဤကမဂ္ဂသစ္စာလို့ဒီလိုသောဥညာမှာကြောက်ရတာဟုတ်ကဲ့ခင်ဗျားကိုယ်ကမြင်ရတာမဟုတ်ဘူးမှန်ပါဘူးမြင်ရပါဘူးလေခင်ဗျားကိုယ်ကမြင်ရပါဘ
ဒါကိုပဲအရေးကြီးလို့ဆိုရှင်ပါဘုရားဘောဓုခသစ္စာဘောပြီ
Boring boring naga, mereka tersana diri. Orang mulia tersana diri. Tuna mamu guru sudah mulia tersana diri. Tuna mamu guru lena mamu ya kerja gua ni banyak tu sape. Sura duka dina tu bawa le, amian sana cincian ni deh sura bola dia bula. Eh, kamiaru kaya me, bung me. Berjuang ni lah, tersana diri. Me, kamiaru. Tanda sekarang tak berada, ubin abis dibeli tu. Hei, madu yang kecil yang berada, dia memberi usum. Eh, ah, memeluk sama punya tak itu, dia memeluk sama punya. Tadi berkali ni dah, berlalu sudah. Tiang ni ni dah, lupa jangan ni, ni yang mau pulak. Kena orang tinggal ni yang lemah. Lupa dia jangan tanya sini lah. Mana tu jangan. Lupa dia jangan tanya sini lah. Ucapan kerja macam ni, mana sini lah? Ucapan mana lah? Ya kerana ni lah, mana? Mungkin dia dah ni dia sini, dia tu dah jangan tahu macam ni. Mana tu lah? Tanya sini lah, dia macam mana tu? Dulu saya rapau lah. Ni mengalai tu, tapi sulit sulit ini. Ini dari dia. Kumpul aja, dulu dulu mampir di kala, sebelum dia amlo punya ada. Ini lemah cuma tuji. Macam drama, macam dengar lelisa, dulu halulu ni. Kami sejauh itu juga, sendiri lebih di kala. Kami ada nilai siapa? Lu tau ni pun desa kena ber. Mana tu dia? Siapa? Siapa? Makna naibai. Yo dong rumeja, siapa tadi? Mana luar balai siapa? Mampu desa mah? Yo dong rumeja, siapa? Mana lumbu siapa? Bawa lah. Mana lumbu lumbu bawa siapa siapa? Kena ribu mah dong lah. Tunggu mah. Bukan aku, tapi yang kamu baca, tapi yang tu baca lalu, melu melu bau. Melu bau. Beri saya, macam ni kan kami tinggal. Macam ni kan kami tinggal, lah tahu siapa siapa. Di luar mana, ha? Baca melu melu juga. Macam tu. Lepas apa? Macam ni kan kami tinggal, lah beri. Dijin roji beres lah, lisa apa? Ada river mana apa ya kan? Besar, juga besar. Karena kau juga, karena karena pelak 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 pelak. Karena kau rumah segelir sih kau ini, segelir ada pelak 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 pelak. Segala punya ni karena beres lebih jauh maya. Punya mama bapa. Kenal kan dah, kalau tidak kenal, mungkin kenal lah. Mungkin kenal kan, weh. Jelek, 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 jelek tu. Oh, dah lupa yang ni lah, boleh. Tahu tak? Lupa yang ni kalau ni lah, siapa ni tu? Siapa ni dek lagi, mian ni lah, lupa mian ni lah. Ah, lupa aja. Lupa. Siapa lagi mian ni lah, mian. Lupa mian ni lah, wah. Lupa lah, lupa tu. Mian yang macam tu. Lupa. Lupa lah. Mian lah. Macam macam ni sebab, tenaga orang kamera dia. Tenaga orang kamera tu, tenaga orang kamera tu. Oh, lusi kalau selesai macam. Tenaga si mana ni? Orang si mana? Kansi mana? Jadi sebab mana naga kanari lama lupa. Eh. Nah, orang kan kali dalam malam hari malam rau curiga. Oh, nak kan dah siapa dia punya? Ya. So, mana kau mukul dia? Lain ambas dia kan dah lari. Malam rau, ul. Sebab malam rau saya dah kaji rau. Punya dia dalam hari. Nah, oh, kau duka, kau mian lojau. Melojengan, nanya lojengan dia tak nak orang kan ini mati ulah. Kau tu kau, kau ni ada, dan aku barang kan? Tiada. Tiada. Nau larangan tidak jadi dalam malam. Malam apa? Abu suro. Oh, jasa. Jasa di deh. Oh, wajar. Wajar. Wajar di deh. Jasa aku mesti kenal macam mana punya tiup gaya. Oh, macam mana juga? Macam apa?
ဒီတယောက်ကြောက်အယိုးပါဘုရားရဲ့ဆုံးချာမှာလေးရဲ့တဲ့လေးရဲ့ရှင်တောင်ကြီးရောက်ရှိတယ်အဲ့ဒါအယိုးတွေမပြောင်းပြောင်းနဲ့ပုံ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 ပြီးရှားမှိုက်တယ်ဖြင့်လေးရဲ့တဲ့လေးရဲ့ရှင်တောင်လောက်ဖြစ်မယ်ဘုရားဆုံးချာမှာတရားရဲ့အယိုးတွေပုံထားတယ်ဘာလို့ကြောက်ဆက်ပေါ့ငါ့မှာဒါအယိုးတွေပုံထားရတာဒါဘူးလားလို့မဲတာဒီယောကဘယ်နောက်ပြန်ထားအောင်မှာပဲ นี่เนี่ยเลยชื่ออ่ะชื่อครับแล้วอย่างระบายนี้เยอะเลยครับบันทาออกมาเว้ยนี่ทีนี้จะจะลุกออกแล้วก็ซวยตาซวยตัวมาดิทีนี้ชื่อออกมาปုံท้ามาเลยตั้งขึ้นมาเลยเนี่ยจะเนี่ยชื่อสรุปลุกเปียวอยู่อ่ะแน่ล่ะแน่ครับเออแล้วก็นี้เยอะเลยแล้วบัวบาเลยไม่รู้ไม่รู้จะมองรู้ไม่มองรู้ก็ไม่ผิดครับชื่อครับไม่รู้ครับเป็ดสามไม่ติดครับใช่ครับเป็ดสามไม่ติดอ่ะ ကိုယ်တရားကိုယ်ကံရှိတဲ့ဒုက္ခသစ္စာကိုကိုယ်ညာမဲ့တဲ့သစ္စာနဲ့မသိပဲဖြစ်သွားတယ်။ဘုရားရှင်ရဲ့ဉာဏ်တွေကဏ္ဍဥပါဒံကံတွေသေသောကြောင့်ဏ္ဍဥပါဒံကံတွေသေသောကြောင့်ဇာတိဆိုတာမရဏဆိုဇာတိဆိုတာဖြစ်မှုတွေပေါ့ဗျာ။ဇာတိဆိုတဲ့အမှုမရဏဆိုတဲ့သေမှုတွေလာသေးရဲ့မလားမလာတော့ဘူးဆိုတော့ဒါနဲ့ကြည့်တော့ဗျာတရားတကတရားတွေမှာ နိဗ္ဗာန်ရောက်တဲ့တရားအရှင်းရှာလိုက်ရှင်သစ္စာသိမှုပဲမှန်ပါဗျာ။ဘောကြ။နိဗ္ဗာန်ရောက်တဲ့တရားအရှင်းဟာသစ္စာသိမှုပဲ။ရှင်းပြီနော်။ရှင်းပါပြီ။အဲ့ဒါသစ္စာသိမှုတစ်ခုကိုခင်ဗျားတို့ဒီဘဝမှာအခုဒီခဏမှာခင်ဗျားတို့အရင်ကြီးကြိုးစားလိုက်မယ်လို့ဆိုလို့ရှိရင်ခင်ဗျားတို့ဘုရားကြိုးစားတဲ့ကတော့အတော်ကြီးပဲလို့ဥပမာမှတ်လိုက်။ လောကီကျိုးစားနိုင်တဲ့ကျိုးစားတာကတော့ဖြင့်အမှအလွတ်မှန်ပါအယုတ်ကြည့်ပွားရေးလုပ်တယ်မှန်ပါဘောလားမှန်ပါလောကီမှာကြည့်ပွားနိုင်တဲ့ကြည့်ပွားအောင်လုပ်တာဟာဘာဆိုကြလူဘဝသေးလိုက်ဒီဘဝဒီဘဝမှာတိရစ္ဆာန်ဖြစ်ပြီးဒီကလာလူဘဝသေးလူဘဝရိုးတဲ့သုသာတိရစ္ဆာန်ဘဝဖြစ်တယ်မကြခင်သေးဒီရိုးဘဝရိုးချက်ဒီလိုကြီးရိုးတွေရိုးတွေချက်သွားမှာဆိုလေးရတဲ့လေးရဲ့ချက်ဖြုံးမှာပဲ ဘုရားရှင်ဆူဆူကြမှာပဲနဲ့ဆုံးမယ်။နေရတယ်လေရဲ့ရှင်ကြီးမလာဘူးလား။အဲနေရတယ်လေရဲ့ရှင်ကြီးလာလို့ရှိရင်ဘုရားကံကြောက်ကအယုတောင်းနေပုံကပါလိမ့်မကုန်းလို့မေကွန်းထွက်တော်မှာခင်ဗျားတို့ကဒီနေ့အဖြစ်ဆက်လာ။မှန်ပါလား။ထွက်သေးဘူးလား။ဒီနေ့ခင်ဗျားတို့ဆိုရဲကိုကြည့်ပါ။မင်းကနံပါတ် 1 ဒီကံကြံအတိတ်ဘဝကခင်ဗျားတို့ကဘုရားတန်ခါရလောက်ခဲ့တဲ့အတွက်နော်မှန်ပါဗျာယခုဘဝမှာဝိညာဉ်ရဲ့သက်ကနဖတ်တော်ဝေနာကြီးရတာဒါပါသစ္စာတဲ့တော့မှန်ပါဗျာအဲ့ဒီဒုက္ခသစ္စာကိုခင်ဗျားတို့ကဒီခန္ဓာကြီးအတွက်ဒါဒုက္ခသစ္စာခန္ဓာကြီးပေါ့ဗျာခင်ဗျားတို့ခန္ဓာကြီးမှန်ပါဗျာဒါကြီးအတွက်တဏှာကခင်းနေဥပါဒဏ်ကဆွဲလာနေသူ့အတွက် သာဘုဒ္ဓဖို့အထုတ်တယ်ဆိုတာတဏှာဥပါဒံကံလို့မှန်ပါဘူးခန္ဓာကကူးလာဆိုတာမှားသေးလားမှန်ပါဘူးဝိညာဉ်ပစ္စယတဏှာဥပါဒံကံသာဘုဒ္ဓပစ္စယတဏှာဥပါဒံကံဒီဘက်ရှင်းမလားဟုတ်တယ်အဲဒီဘက်ရှင်းလာတော့ဟုတ်သစ္စာသိတာဟုတ်တယ်လားခန္ဓာကိုကျွေးခြင်းမွေးခြင်းတဲ့သဘောသာခင်တဲ့သဘောသာပါနေတယ်ဆိုတာမရှင်းသေးဘူးလားရှင်းပါဘူးရှင်းတော့ဘုန်းကြီးပြောတယ်တဲ့ဟောဒီ အဲ့တော့ပေးတဲ့စိတ်ဆံမျိုးရှိပါတယ်။သာလနာအဲ့ဒီစိတ်ဆံမျိုးကိုခင်ဗျားတို့ဖြစ်ဖြစ်ယူသံပါ။ဖြစ်ဖြစ်ဒုက္ခသစ္စာပဲရှိတာမဂ္ဂသစ္စာပါဆိုတော့မဂ္ဂလေးကဒီအစက်ကလေးဖြတ်လိုက်ပါတယ်။မှန်ပါ။မဂ္ဂလေးကပါလား။အစက်ကလေးဖြတ်လိုက်ပါတယ်။အဲ့ဒီလေးဖြတ်လိုက်တဲ့အခါကျတော့ရှင်ဒီဘက်တဏှာဥပါဒံကံဆိုတဲ့အမှုရောသစ္စာလာသေးရဲ့။မလာပါဘူး။အဲ့မလာရင်ထားလို
ตังกะราวัญญะเป็ดถั่วกะราวนะครับชีไปงาละตีโหลมาบ่นอกบังกะละเผ็ดลงมาละอ่อชีไปงาตีโหลลาได้ละนะครับนอกบังกะละไม่กะวันเผ็ดเลยเนี่ยนังกะไปงาลาได้ละครับชีนบังกะละตีโหลจะได้ตัวกะติสัมมันตีตัวได้ชีนบังกะนอกยะขึ้นได้ละยะขึ้นมายะขึ้นเนาะนังกะไปงาละยะคุมักกะเผ็ดไปต่อนัมเบอร์3นะครับนัมเบอร์4ก็ลาได้ละครับเออ
นามังคือซ้อมเนี่ยนามบาลีมาละเรโกก็โหเป็นอย่างไรอ่ะท่านน่ะนัมมัตติโกเลยจิตตรองอุปาทานธรรมะปรณีบ่อยู่บ่ไปแล้วนี่พอพี่ได้กาลอันนี้တော့ทีนี้ก็ทุกข์ทิศาโกสิกขิทุกข์ทิศาสิกขิผิดเยทุกข์ทิศาชื่อแล้วก็มรรคทิศาสรุป นอกเบิ่งน่ะลงลงเป็ดชีเบิ่งน่ะแลจิตตัวทุกข์มันตีบ่อภุตตันตัวนี้นะมานี่เนี่ยมาเรียนนี่ทุนชาๆนี่ပြောတာนี่กูเลยไปถ่ามันเป็ดตุเนาะชูนี่เจอก็เจอแล้วก็บ่ารู้สรุปเนี่ยอีอุแม่มันรู้จะมันรู้สึกนี้ชูไข่มามามาเคลียร์น่ะชูไข่จ้ะแล้วมันก็วิชามามาเอาล่ะเอาล่ะมันก็วิชาสรุปโห ဒီအတိတ်ဘဝကလာတဲ့အဝိဇ္ဇာကြောင့်ဖြစ်တဲ့ခန္ဓာ၅ပါးဒီဘဝဝိညာဉ်နဲ့စိတ်ကလေးကိုဖြစ်တဲ့ရှုလိုက်တော့ဘူးအတိတ်ကပါလာတဲ့ဝိညာဉ်လေးဖြစ်တော့မှာအဝိဇ္ဇာလည်းဝိညာဉ်ဖြစ်သွားပါဖြစ်တယ်ဦးလားဖြစ်ပါဘူးမြတ်ဥစ္စာကပါလာတဲ့သင်္ခါရရယ်ဒီမှာကာမဘဝနဲ့သူအလားတူကျိုးဆက်ဆက်တွေ့ရတာအဲ့ဒီကာမဘဝကိုပြတ်မတော်ဘူးလားဟုတ်ပါဘူးဒါနဲ့သင်္ခ
ဒီကြာလက်ချက်သွားကြတယ်သင်္ခါရကိုလည်းချုပ်စီတယ်ဆိုရင်ဝေလောကဝေလောကသင်္ခါရကဆိုတော့ဟိုတမရချုပ်စီတယ်ကာမဘဝဆိုရင်သင်္ခါရဆုတာမှန်ပါဘုရားဟုတ်ပါဘုရားကာမဘဝနဲ့သင်္ခါရအတူဆုံးလားအတူဆုံးပါဘုရားကာမဘဝနဲ့ပါလို့ဆိုတာဒီလိုချုပ်တယ်ကိုထူးလေးရအစိုးရမထူးတာကြတော့ရဲ့ခံကြလို့ရှင်အော်ဒီဘဝမှာမျက်နှာကလည်းဒုက္ခသစ္စာပြီ မင်းနံပါတ်ကလည်းအဝိဇ္ဇာကဝိဇ္ဇာတွေဖြစ်သွားတော့ဝိဇ္ဇာကြီးကမဖြစ်သွားတဲ့အခါကျတော့ကျင့်မနစ်ကိုရှိသေးရဲ့ရှိတော့တယ်။တဲ့နံနေကကျတော့အမိမှန်နဲ့မှလမ်းဆုံးသွား။မှန်ပါဘုရား။ဒါကြောင့်ဆိုတော့ကြောင့်သူလဲသူတို့ကဒုက္ခသစ္စာလို့သိကြတယ်ကသူပေါ်ကြရှိသေးရဲ့။မှန်ပါ။နံနံပါတ်ပေါ်ရဲ့လား။ပေါ်ပါဘူး။ဒီပထမကျင့်နံပါတ်ကဝိဇ္ဇာကဝိဇ္ဇာဖြစ်သွားတဲ့ကအင
ကအဒံဃာရဖြစ်သွားပြီနာသင်္ခါရကအဒံဃာရအဒံဃာရဖြစ်သွားပြီဆိုတော့မပြည့်ရင်တော့ဘောဗျာမှန်ပါအဲ့တော့ဖြင့်မဲ့ဒီပထမကွက်ကိုလည်းတဏ္ဍမကွက်ကိုလည်းဟုတ်လားမက်ကပြန်မှလုတ်ပလိုက်တယ်အဝိဇ္ဇာကလည်းဝိဇ္ဇာလုတ်ပလိုက်သင်္ခါရကလည်းအဒံဃာရလုတ်ပလိုက်ဘောပါလားမက်ကွက်ကိုလည်းဒုက္ခသစ္စာလို့သူသိပလိုက်တော့တက်ကွက်ရောနှစ်ကွက်ရောလည်းသူလိုရှိတာဟုတ်သေးရဲ့လားမဲ့လို့ရှိတာဟုတ်သေးရဲ့လားတခါ3ကွက်နဲ့4ကွက်တော့ဒီကဖြတ်ပလိုက်လို့ပေါ်သေးရဲ့မပေါ်တော့ဘူးအဲ့ဒါ4ကွက်ကလည်းကြောက်တယ်မင်းကဆိုရ4ကွက်ကမျိုးစုကောင်ကြောက်ချင်သွားတဲ့အဝိုင်းကြက်ဆက်မင်းကဆိုရအဝိုင်းကြက်ဆက်သွားတယ်ဆိုတာကတောက်ဆင်းမှာမပါဘူးမှန်ပါဒီကြောက်မှာအခုအဝိုင်းကြက်ကသေးကြလားသေးပါရဲ့ကျွတ်နေနေဝိညာဉ်ဖြစ်သွားကြတာဒီဝိညာဉ်မချုပ်ဘူးလားဝိညာဉ်ချုပ်ကြတဲ့ကိုယ်ကဒီသင်္ခါရနဲ့အတ္တငါရောင်ဖြစ်ရဘူးလားဖြစ်ပါဘူးပြည့်နေနေရလားမပြည့်နေနိုင်ဘူးဆိုတော့မကြောင်လို့ဆိုရလိမ့်မယ်တော့မရှင်းဘူးလားမကြောင်ပါဘူးဒုက္ခသစ္စာဒီလိုကြောင့်လေတဲ့ရှင်းတယ်မသိလို့ပေါ်တာဘူးသိလို့ရှိရင်ဒုက္ခသစ္စာချုပ်ရတာမှန်ပါဆရာပြန်တိတ်ခွက်လည်းမပြောက်ဘူးလားတိတ်ခွက်ပေါ့အဲ့ဒါသိလို့ပြောက်မှန်ပါ3ကွက်နဲ့6ကွက်ကပေါ်လို့ပြောက်မှန်ပါသာသေးချမှတ်မှာဟုတ်လားကျုပ်ကနှစ်ကောက်ကဘုန်းနဲ့လေးကဘာပေါ်လို့ပြောတာဆိုတော့မက်တည်းကြောက်ရမ်းနေတဲ့ကဘုန်းနဲ့လေးကပေါ်သူပေါ်ပြီးတော့ဖြစ်နေတယ်တော့လာသေးတယ်ဒါပြန်သိလို့ကောက်တာကနှစ်ကွယ်ပေါ်လို့ကောက်တာကနှစ်ကွယ်ဆိုတော့ဝိုင်းကြီးကုန်မဝိုင်းကုန်ဘုရားမလားတမန်သိလို့သိတဲ့သဘောလေးကဘယ်လောက်ပြောင်းခင်းပေါက်တယ်ဆိုတော့မွန်တက်တို့ဘောရောပေါ့ကွာဒါပြန်ဗန္ဓယာဝန်ကြီးရသေးရှာကြပဲသူတို့ရှိကအဝန်းပြေးနေတဲ့သဘောကြီးရဖြင့်အခုခံလုံးလုံးရပ်ပါလိမ့်မဆုံးနိုင်ဘူးအဝန်းကြီးပါဖြစ်သွားတာလုံးလုံးရပ်လုံးလုံးရပ်သွားတယ်ဆိုတော့ဩဒါလုံးလုံးရပ်သွားတယ်ဆိုတော့သမုဒိယသစ္စာနဲ့ဒုက္ခသစ္စာလှည့်ပြီးနေတာကုန်တာပါဟမ်သမုဒိယသစ္စာနဲ့ဒုက္ခသစ္စာလှည့်ပြီးနေတာဘယ်နဲ့လဲကုန်သွားပြီသမုဒိယနဲ့ဒုက္ခကုန်သွားတော့ဖတ်ဖို့ကြောင့်ပုံပါနေလဲလို့
ကူအောင်လုပ်မယ်လို့ရေကြီးပွားဖြစ်
ဘုံကမကူးလို့ရှိရင်အယုတ်ပြန်မှာပဲဆိုတော့ပေါ်လာလားဟုတ်ပါဘူးကောင်းပြီဒါရင်ဒီဆရာဘုန်းကြီးနေတယ်ဘုရားမောင်တို့ဦးကျမောင်တို့အေးမွန်ဆင်းနေတယ်မင်းလေးရေးပေးတယ်မင်းကတပတ်မှတစ်ခါလာနေတော့ကဲတော့ဖြင့်ဖြစ်တဲ့လားရှိနေလေရှင်မင်းဟာဟုတ်ပါဘူးဟုတ်ကောင်းမှာပါလားလေမလားလို့ရှင်အရေးကြီးပေါ်ကြောင်းသိဟုတ်လားအရေးကြီးပေါ်ကြောင်းမသိသေးဘူးလားသိပါရဲ့အရေးကြီးပေါ်ကြောင်းသိတဲ့ကိုကခင်ဗျာအရေးထည်ပေါ်ဖို့လေးနံပါတ်လာလေရပါလားမလားလို့ရှင်လေးနံပါတ်ကနိဗ္ဗာန်သုံးနံပါတ်ကလည်းနိဗ္ဗာန်ဟုတ်လားသုံးနံပါတ်ကဓမ္မရဲ့ချုပ်လို့နိဗ္ဗာန်ဟုတ်လားလေးနံပါတ်ကဒုက္ခချုပ်လို့နိဗ္ဗာန်ဘောလာဘောလာသုံးနံပါတ်ကလေးနံပါတ်ကဒုက္ခဆိုးရနိဗ္ဗာန်ပဲဆိုတာခင်ဗျားတို့အမှန်တမ်းရှင်းတော့ပါပြီမရှင်းရဘူးလားအဲ့ဒါရှင်းတော့တဲ့အခါကျတော့အယုတ်တံတဲ့ပုံကဘာသာလုံးတော့ဆိုတော့သုံးနံပါတ်ကိုသစ္စာမသိတာဘောလာပေါ်ဘူးလားဘယ်နံပါတ်ပါလဲသုံးနံပါတ်ကိုသစ္စာမသိတာအဲသုံးနံပါတ်ကိုသစ္စာခင်ဗျားတို့ဘုရားဆံတကင်းနဲ့ချပြလို့က34ဒီခင်ဗျားတို့ဘယ်ကထွက်လာတာလဲမှန်ပါလားဘုရားဘယ်ကဖြစ်အောင်မသိဘူးဟမ်သိပါဘူးဘယ်ကဖြစ်အောင်မန်းကိုမသိဘဲနဲ့တခါတည်းဘွာမိဘဆရာဆရာရောက်မှာပဲဆိုတော့ဖြတ်တယ်ရှိတယ်မှန်ဖြတ်ပန်းနဲ့သမှုရရဲ့ချုပ်ပါအောင်ချုပ်ချုပ်မလို့ရင်ဒုက္ခလာနေလာနေမှာပါဘယ်နေရလာတာဟုတ်သေးရဲ့မဟုတ်ပါဘူးနေရလာတာမဟုတ်ဘူးတဲ့ဒုက္ခလာတာဒီကသင်္ခါရတိကာလနေတော့အခုတော့ဖြင့်ခင်ဗျားတို့ဒီလိုလက်ထောက်ပြရတယ်လို့ပြအပြီးတိကာလနေတော့ဩသုံးနံပါတ်ဟာဗျနှစ်နံပါတ်ဟာဗာသစ္စာတော့ဒုက္ခဒုက္ခအဲ့ဒါဆရာဘုန်းကြီးကပြအောင်လို့ဆံပါဒါလေးကဖြစ်ဖြစ်တဲ့တရားလေးတွေပါပဲလို့သူဦးကျော်ကတို့ဥပဒေတော့ခိုင်းထားတော့ဥပဒေတော့ခိုင်းထားတော့ခင်ဗျားတို့ကပြအောင်လို့ပြအောင်လို့ထားတော့ဒီသူရဲ့ဒီကျောင်းညမှာငါကမပါဘူးဟုတ်လားအဲဒါတမ်းကခင်းနေပြတာမှန်လားလေတော့ကခင်းနေပြတာမှန်လားအခုတော့ခင်ရတော့ပြတာဘယ်ကဘွန်လာတဲ့သဘောကိုပြောတာမှန်လားဘယ်ကဘွန်လာတာဒီဒီသုံးကလေးမကူးတဲ့ညာမျိုးပေးကြလို့ခင်ရပွန်မှန်လားဘောကြဟုတ်ပါဘူးသုံးနံပါတ်ကလေးမကူးလေးမကူးကြတဲ့အဲ့ဒီညာညာလေးသွန်းဖို့ခင်ရပွန်လာတာမှန်မလားမှန်ပါတယ်အဲ့ဒါဘယ်ကဘုရားကြီးကလည်းငါတို့ကတဲ့နေရာဗေနေရာတော့ဗာလိမလုံးဆိုလို့ရှိရင်ဖြင့်ကျောင်းမောင်တို့ညမောင်တို့တွေ့ရလားဗေနေရာနေကတဲ့နေရာလေးပုံအဲနေ့ကသုံးမှုကူးတဲ့နေရာမကူအောင်လုပ်တဲ့ညံမှုပြေဟုတ်လားမပြေလားဆိုတော့ဒုက္ခသစ္စာကြီးကညံမှုပြေလားအဲ့ဒီပြေတဲ့ဥစ္စာဟာကိုခွန်ကြီးတို့ကမောခံပြီးဆက်ယူထားတော့ခင်ဗျားတို့ဆက်ပြီးလက်ဟုတ်လားဆက်တော့ခင်ဗျားတို့သုံးနာမဖြစ်နိုင်တော့ဘူးဟမ်ဘာသုံးလုံးရတယ်ဆရာမချုပ်ဘူးလားချုပ်ပါဘူးလေဒုက္ခသစ္စာလာရဲ့မလားဒါတော့မလာရောထားလိုက်တော့သမုဒယဇေနဲ့နိဗ္ဗာန်မလားဟုတ်လားဒုက္ခချုပ်လဲနိဗ္ဗာန်ဆိုတော့နိဗ္ဗာန်ကနှစ်ခွဲဟုတ်လားဟုတ်လားဒုက္ခတိကျတဲ့နှစ်ခွဲကအပြိနဲ့ပဲမလားဟုတ်လားသုံးပြနဲ့လေးခွဲကအပယ်နဲ့အလုံးမပဲရှာတာဆိုတော့ဒီတဝန်းကြောက်ခဏလေးမလားရှင်းမလားရှင်းပါတယ်မပြတ်ကြရမောင်ကြီးဘာလို့လဲအဝန်ကြီးကိုပြောင်းအာဒါကံသံဃာတို့ခင်းလန်းဆုံးတယ်ဘယ်နဲ့ဆုံးနေရသံဃာကလားခင်းလန်းဆုံးပြီဆိုတော့ဒီအဝန်ကြီးကိုရှောက်ပြင်းနေတဲ့ခရီးရဥကြောင့်မင်းကတော့ပြေးဖို့ရှိသေးတယ်ရှိပါဘူးအဲ့တော့ဘယ်ကံကိုလည်းကြည့်တာဟောတယ်ကတ္တိနောဝိသောကတ္တကတ္တိနောခင်းဆုံးပြီးသောပုဂ္ဂိုလ်ဟာဒီတော့ကတော့ဘုရားပရိဒီဝဒုက္ခသုံးတော့မရှိတော့ဘူးကွာခင်းဆုံးတဲ့ဘုက္ခမရှိဘူးလေခင်းမဆုံးတဲ့ကံရံမှာဟန်ဒီဘုရားလူဖြစ်လာတယ်ဒါကသာသမယတေကိုသိဟင်းဘုရားပရိဒီဝလောင်းပါမှန်ပါမနာဘုရားတကပုဂ္ဂိုလ်တစ်မျိုးဖြစ်ပြန်တော့လောင်းပါဒါကတော့ခင်းမဆုံးတဲ့ဘုက္ခမှာသောတာပရိဒီဝဟာအမြဲလိုက်မလိုက်ပဲဘူးခင်းမဆုံးတဲ့ဘုက္ခမှာသောတာပရိဒီဝအမြဲလိုက်ပါအဲ့တော့ဒီလိုမျိုးပုဂ္ဂိုလ်ကြတော့ဟိုတည်းကြီးအဝံပြေကြမရှိတဲ့ပုဂ္ဂိုလ်ကြတော့ဟိုဘယ်ရမလဲမှတ်လိုက်တာပေါ့တဲ့ဘုရားမဟုတ်တော့သဗ္ဗာယအလုံးစုံတော့ပေးရတယ်လွတ်သွားပြီပါတဲ့သောကပိဒီဝါဒီဘာမှရှိတော့ဘူးဘယ်တော့ကြောင့်မင်းကသဗ္ဗကန္တပဟိပဟိကကအလုံးစုံတော့ဘုံမှာပေါ်လိုက်လို့
ဖြစ်တယ်ရှိရတယ်ဘာနဲ့လဲဘာနဲ့သဘောကမ်းကဘိညာကဆိုတော့သူကဖွဲ့ထားတဲ့တရားတွေဇာယကံကံတွေကဘံကောရမထွက်အောင်ဖွဲ့ထားတဲ့တရားတွေသဘောကျလားဘာနာရောမောရောမထွက်အောင်ဘာနာဥပါဒံအောင်ကံအောင်ကံရရမယ်ကံကအချိုးကျိုးမှာရုပ်ရကံရတန်ကြပါလားမကြဘူးလားအဲ့ဒါကိုကြားပြီးကြလာနေတာသဗ္ဗကံတဘိနာတာအလုံးစုံတော့ဒီဖွဲ့ရတဲ့တရားတွေကိုဒီတိတိရှိလို့မဲ့ပယ်ချလိုက်တယ်မှန်ပါဘူးဒါကြောင့်ပရိလာဟောနဝိသတိပရိလာဟောပူပန်ကြရပြပါတယ်အကုန်ငြိမ့်တယ်မှန်ပါသဘောပါမှန်ပါဘူးဒါကြောင့်ဓမ္မတို့အလုံးပေါ်ကြပါလားမလို့ရမချက်ခွေးဆိုရရောဟုတ်ပါဘူးမလို့ရဖြစ်ပါဘူးဒါကဓမ္မငကားပဲဓမ္မချော့တာဟုတ်လားကိစ္စမပြောမသေးနဲ့ဟုတ်လားအလုံးချော့လို့နင်းနေရရတယ်ရသေးနေရောင်ရဲဘာမှကိစ္စမရှိဘူးတရားချော့ရလေရှင်သေလို့မဆုံးတော့ဘူးဟုတ်လားဘယ်လဲမောင်ကဲနင်းသူ့ကိုရှုတဲ့အလုပ်ကိုမင်းမဆက်အောင်မလုပ်ရလို့ရှိရင်ပြန်အယုတောင်းနဲ့ပုံပြရှိသေးတယ်ဘာလဲဘာလို့ကြောက်ရအောင်မဆက်ရအောင်ဘာလဲဒါနဲ့ကျမကျတဲ့ကိစ္စမရှိဘူးဘာလဲအလုပ်ရှော့လို့ကြတယ်ခိတာခိတာမရှိဘူးရှော့လို့ရင်တော့အယုတောင်းနဲ့ပုံနေမှာဘာလဲပေါ်လာပေါ်ပါဒီရှော့လို့ရင်အယုတောင်းနဲ့ပုံမယ်ဆိုတော့သိကြပါလားသိကြပါလားဒါနဲ့ဘုရားသခင်ကိုရမယ်ကြီးကခင်ဗျားတို့အခုဖုန်းကြီးနဲ့ဘုန်းကြီးတင်ထားတယ်ဒီလိုပါဘုရားပြောတဲ့တင်တင်ထားတဲ့အလုပ်ဖြစ်ပါတယ်ဒီလိုနဲ့လည်းပြေးမှာခင်ဗျားတို့ကဗာရေးကြောင့်ဗမေးရေးကြောင့်ကိုရေးကြောင့်စီဝါရေးကြောင့်ယရီရေးကြောင့်အမျိုးမျိုးဖုံဖုံခင်ဗျားတို့ဒီလိုကိုလက်လက်လိုက်လို့ရှိရင်ဟုတ်လားပါပါခင်ဗျားတို့ဒီနောက်ထပ်တပည့်တော်ဒီခန္ဓာဘောင်းဘလောက်ဖြစ်ပြီးတော့မသာဘောင်းဘလောက်ဖြစ်ပြီးရိုးဘောင်းဘလောက်ပုံမှာတော့မေးတော့အခုဒီဘဝကိုမလုပ်ခဲပါနဲ့။ဟုတ်လား။တော့ကြ။ဟုတ်လား။မလုပ်ခဲပါနဲ့မယ်ဆိုလို့ရှိရင်ငါပြောရရင်ကိုရမေကြီးခေါ်မကွာတဲ့။မင်းရဲ့ဒုက္ခတွေဒီသမုဒ္ဒရာကနေရရှိနော်။ဟုတ်လား။သမုဒ္ဒရာကနေရရှိပြီးကမြက်ကလေးနဲ့ဖြားလေးနဲ့ရေကိုကတို့ဒီဘက်ခါ။ဟာတို့လိုက်ခါလိုက်တို့လိုက်ခါလိုက်ဘယ်တော့ပုံမှာတော့မေးနေမှန်းလို့ပြောကိုရသာမန်ရမ်းတော့အဲဒီအချိန်ကတည်းကသူသစ္စာသေးတဲ့ညာကြီးမလုံမိတော့ဘူးဆိုလို့ရှိရင်အဲ့ဒီမကုန်မလို့ဖြစ်နေဘယ်မှာမကုန်တော့ဘူးလေဒုက္ခမှန်ပါကုန်နေရရှိသေးရဲ့ဘူးပါဘယ်နဲ့လောက်ကြမှာတော့ဖင်ရတော့လောက်တော့လောက်တော့ပါမလို့ရင်မဖြစ်ဘူးဆိုတော့ပေါ်လာပေါ်ပါလားဒါတော့ရောဒါကံကရမကြီးပြောတာကမင်းတခင်ကြားနဲ့ပြောတာပေါ့ဒါလည်းမှတ်ပါမှန်ပါတခင်ကြားနဲ့ပြောတာပေါ့ကိုယ်ရင်သိပြီးပြောတာမှန်ပါဘုရားကတခင်ကြားမဟုတ်ဘူးတိတ္တဆရာတွေသင်ရတာရှိရှိကဒီလိုရေးထားလို့ဒီလိုသင်တာမှန်ပါသူကလည်းမဟုတ်ဘူးမှန်ပါကိုယ်ရင်နဲ့မြန်ဟောဦးမြတ်မောင်ရောဦးမြတ်မောင်အကြောင်းကိုတခါတော့သေချာသိပြီးမင်းနောက်ဘောကနာမည်ကဘတ်တူမင်းမေပဲလို့မင်းမေပဲလို့မှန်ပါမင်းသင်ထားတဲ့ပညာဖြစ်ပညာမှန်ပါဘယ်သူမှပြောရတာမသူကသူသိပြီးမင်းဟောတာကမှားတယ်ဟုတ်တယ်ကမှန်နေသလားသူကရောမသိဘူးပြောတာသူကစားတာဟုတ်လားသူကစားပြီးတန်နေဆရာကြီးရှင်းမလားရှင်းပါအဲ့ဒီလိုကိုရောမသိဘူးပြောတာပါဟုတ်လားဒါကြောင့်ငါ့ကိုမင်းတို့ဘယ်ရကံကရောမကြီးကဟောတယ်ခရီးတစုကူတလုံးဖြစ်နေငါမကိုကိုရင်နေကွာဟုတ်လားချော်စီချော်စီခရီးခရီးတစုကူတလုံးဖြစ်နေငါကိုပြန်မကိုဝင်ရင်ကြီးပါတို့တော့ရန်လူဖြစ်နေတော့ငါမပေါင်းနဲ့ဟုတ်လားငါဟာမင်းတို့ဘယ်လိုကူတုံးဖြစ်နေတာကိုယ်ပဲပဲ။အော်မိတ်ဆွေကောင်းတယောက်ငါကောင်းတာပြောနေတယ်လို့ယုံကြည်ပြီးလုပ်နေကြတယ်ဟုတ်လားပေါ်လားပေါ်ပါရဲ့တို့ကဘယ်လိုကူတုံးဖြစ်နေမကိုယ်ပဲနေပါရဲ့ဟုတ်လားမိတ်ဆွေကောင်းတယောက်တို့လမ်းပြနေတယ်ဟုတ်လားလမ်းမှန်ကိုပြနေတယ်ဆိုပြီးမိတ်ဆွေကောင်းကြီးပြောတယ်ပြောလို့တို့လုံနေတယ်ဟုတ်လားတောင်းဆိုင်ကျေနပ်ပြီဟုတ်လားဘာလို့ရရလဲဘုရားပါဘုရားဒီလိုရှက်ခြင်းနဲ့ရှိသေးရဲ့ရှိပါဘူးမိတ်ဆွေကောင်းတယောက်ကပြောဆိုတာနဲ့အမှန်တည်းကမိတ်ဆွေကောင်းတယောက်ကပြောဆိုလို့သူဒီလုံလုံနေရတဲ့ဆင်ကျေနပ်ပါဘူးဟုတ်လားသဘောပါဟုတ်ပါဘူးနာမကျေနပ်တာတခုလည်းရှိတယ်ကွာမကျေနပ်တာကတော့ရှားမဟုတ်ပါဘူးလေမိတ်ဆွေကောင်းတယောက်ကပြောဆိုပြီးကြလာနေ
Mana? Ah, sama-sama.
့ဒါတော့ခံကြတာပဲဘာသာတော်တယ်ဗျာမင်းပဲတော်တယ်ဟမ်တော်တယ်အဲ့ကပ်ပြီးတော့တော်တယ်ဒီမှာလားအားရပြီးမင်းတို့လည်းတူတူပဲမှန်ပါအထုတ်တယ်ညမှာလည်းတရားနာတယ်ညမှာမရတဲ့ကွာဒီကောင်ကဘယ်နေလို့ခေါ်နေတာလဲအဲ့ဒါကြောင့်လောကီကတော့ငါတို့ထားချက်ကိုမှားတော့ဘာမှမရှိဘူးဘာမှမရှိဘူးစားရတယ်လေဉာဏ်ကြီးဖြစ်ဖို့ပဲဟုတ်ပါဘူးမစားစားလို့ရှိရင်လည်းထားရဖို့ထားရဖို့လည်းကိုမဆိုင်တာမှမဟုတ်ပါဘူးထားရဖို့ဆိုင်နေရလားစားရတာကိုကိုကြီးပွားသလားနဲ့ကိုရင်ကြီးပွားသလားလို့မေးကြတော့ကိုရင်ကြီးပွားစားရတာကိုကြီးပွားတာမဟုတ်ဘူးကွာဟမ်ကိုကတော့ဖြစ်တာပဲကိုရင်ကြီးပွားရလေသဘောပါအဝိညာဉ်ကယူပါတော့တဲ့ခါကျတော့ကိုမဆိုင်အောင်ပေါ်နေတဲ့ဒုက္ခကြီးပွားရဖြစ်မှာပဲဒါကဘာဖြစ်သေးလဲ။ဘာလို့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 လဲ။ပြေကြေပြေကြေဆိုတာလေးကအဲ့ဒါလေးကမှကျွန်တော်ရေကြီးပါရဲ့စက်သိမ့်တယ်ပုရိကြီးပါရဲ့ခန္ဓာမရှိလို့စက်သိမ့်တယ်ခန္ဓာမရှိတော့ဒုတိယကြီးပါရဲ့စက်သိမ့်တော့ဩဩဒီကအတော်ရေကြီးရဲ့အလုံးစုံကိုစက်သိမ့်ပေးတဲ့လောက်ကပြန်မှတ်ကြည့်အလုံးစုံကိုစက်သိမ့်ပေးတာပြန်ပါပဲရှိတယ်မှတ်ပဲရှိတယ်ဆိုတော့ကျတော့လုတ်ထိုက်တယ်ဘာကြမန္တေပါရံကွာဒါကူရမို့လားကဲဒါပြန်ခင်ရတော့မက်ကပဲပို့တော့မို့လို့လားဒီအမြင်ကားပဲသုံးမကူရကဓမ္မရရကမင်းဟင်းကြီးမှန်လားလုံးမကူရကခန်းသိမ့်ကြီးမှန်လားဟင်မှန်လားဒါကကိလေသာမီးတယ်သိမ့်တယ်ခန္ဓာချမ်းတယ်ကိုလည်းသိမ့်သိမ့်မီးလုံးမြင့်တယ်ခန္ဓာသိမ့်မှန်လားမက်ဒီလိုဆိုင်ရတတိရှိအောင်တဲ့ဆိုင်ရတိပန်းလေကိလေသာမျိုးရောသိပါပါဗျာခန္ဓာသိနေရောသိပါပါဗျာခန္ဓာသိနေသမာမင်းကြီးလားဟုတ်လားခန္ဓာသိမင်းကြီးလားနိဗ္ဗာန်ပဲဟုတ်ပါဘူးတပည့်ကြခန္ဓာသိမင်းကြီးလားသိပါပါဗျာဘယ်လိုပြောဆောင်ပေးရလဲမက်ပါဗျာဒါကြောင့်ကျွန်တော်တို့အာကိုရဆရာမက်ပဲဟုတ်လားဖြစ်ဖြစ်ရှိတဲ့မက်ပဲဟုတ်လားမဆုံးနဲ့တပည့်ကြဘာမှမငါစာရေးပြတာဒေရှာလို့ဆက်မှာဒေရှာလို့ဆက်မှာဒေရှာရေးကြည့်လို့ပြောတာပါလားရေးကြည့်လို့ပြောတာပေါ်ကြလားဟုတ်ကဲရင်လေးရင်းတော့အောင်ကွာသာသာသာ